မင်္ဂလာပါရှင်အဆောင်ရှိ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါပြောပြပေးမှာကတော့မြန်မာနိုင်ငံကိုရောက်လာပြီးဖြစ်တဲ့နောက်ဆုံးပေါ်မျိုးစိတ် Omicron အကြောင်းနဲ့ကိုဗစ်ဖြစ်လာခဲ့ရင်အိမ်မှာနေပြီးဘယ်လိုကုသပြုစုရမလဲဆိုတာကိုပါဒီဆောင်မကိုနားထောင်ရင်ဗီဒီယိုရဲ့ညာဘက်အောင်နားမှာရှိတဲ့ Subscribe ဆိုတာကိုနှိပ်ပြီးနောက်ထပ်ဗီဒီယိုတွေတင်ရင်လည်းအသိပေးချက်ရအောင်ခေါင်းလောက်ပုံစံလေးကိုနှိပ်ခဲ့ပေးပါဦးနော်Omicron ကိုဆက်ခံထားရသူ၄ယောက်ကိုတွေ့ရပြီလို့ကျန်းမာရေးဌာနကကြေညာလိုက်ပါတယ်။ Omicron ဆိုတာမျိုးဗီဇပြောင်းလဲမှုတွေအဆင့်ဆင့်လှုပ်ထားတဲ့ကိုဗစ်မျိုးစိတ်တစ်မျိုးဖြစ်ပြီးအခုထိတွေ့ရှိကြသမျှကိုဗစ်ဗိုင်းရပ်စ်မျိုးစိတ်တွေထဲမှာမျိုးဗီဇအများဆုံးပြောင်းလဲထားတဲ့မျိုးစိတ်တွေရပါ။အခုတွေ့ရှိတဲ့ကိုဗစ်မျိုးစိတ်တစ်ကကိုကန် access တွေကိုအကောင်းဆုံးရှောင်တိမ်နိုင်ပွဲရှိပါတယ်။Omicron ဆိုတာမျိုးဗီဇပြောင်းလဲထားတဲ့ COVID မျိုးစိတ်တစ်မျိုးဖြစ်တာကြောင့်ကူးစက်ပုံကတော့အရင် COVID virus တွေကူးစက်သလိုပဲရောဂါပိုးရှိသူနှာခြေချောင်းဆိုးတာကနေထွက်လာတဲ့ဒရွေးအစအနာတွေရောဂါပိုးရှိသူကိုင်တဲထိတွေ့ထားတဲ့ပစ္စည်းတွေအများသုံးအသုံးဆောင်တွေရောဂါပိုးရှိသူနဲ့အနီးကပ်ထိတွေ့မိတာတွေကနေတဆင့်ကူးစက်နိုင်ပါတယ်နောက်ထပ်သတိထားရမယ့်အချက်ကဒီမျိုးစိတ်မှာတော့ယောဂဖြစ်ဖူးသူတွေမှာကူးစက်ခံရနိုင်ခြေပိုများနေတယ်ဆိုတာပါကိုဗစ်ကူးစက်ခံရတယ်ဆိုတာတဏှာရှိတာနဲ့တေချာအောင်စစ်ဆေးဖို့လိုပါတယ်ဒါပေမဲ့အိမ်မှာစစ်ဆေးတာကအပြည့်မှန်ရဖို့မလွယ်လို့လက္ခဏာတွေဖြစ်ပြီးဆိုရင်တော့အိမ်မှာပဲတည်တတ်နေဖို့လိုပါတယ်ကိုဗစ်တဏှာလက္ခဏာတွေရှိနေပြီဆိုတာနဲ့စဖြစ်တဲ့နေ့ကို day 1လို့ယူပါပြီးရင်တော့ဒီအချက်တွေကိုဂရုစိုက်နေဖို့လိုပါတယ်အောက်ဆီဂျင်သွေးနဲ့အောက်ဆီဂျင်ဘယ်လောက်ရှိသလဲဆိုတာကိုလက်ထိပ်တိုင်းဆက်နဲ့နေတိုင်းတိုင်းပေးပါပုံမှန်လူဆို94ရာခိုင်နှုန်းနဲ့အထက်မှာရှိပါတယ်နာရာရှိအဆုတ်ယောဂရှိသူတွေကတော့88ကနေ92ရာခိုင်နှုန်းကျားလောက်ရှိပါတယ်ကိုအပူချိန်သာမိုမီတာနဲ့တိုင်းပေးရမှာပါဖြားနေတဲ့သူတွေဆိုမဖြစ်မနေတိုင်းရမှာပါသွေးပေါက်ချိန်အိမ်သုံးဒီဂျစ်တယ်ဆက်တွေနဲ့တိုင်းနိုင်ပါတယ်တိုင်းနည်းအညွှန်းကိုတေချာဖတ်ပါပုံမှန်ကတော့120 80ပါလူတိုင်းဒီကနေ့မရပါဘူးငကိုနေကောင်းတော့ကသွေးပေါင်ချိန်အတားရှိရင်အဆင်ပြေပါတယ်သွေးခုန်နှုန်းတာမန်လူတယောက်ကတမိနစ်ကို60ကနေ100ကျားရှိပါတယ်သွေးခုန်နှုန်းကအောက်ဆီဂျင်တိုင်းနဲ့ဆက်မာရောသွေးပေါင်ချိန်ဆက်မာပါပါပါတယ် HR ဒါမှမဟုတ်နှလုံးခုန်နေတဲ့ပုံလေးပြလေးရှိပါတယ်သွေးရင်းတကြားတက်လူနာကငကိုကစီးချိုရှိရင်ပဲဖြစ်ဖြစ်ကိုဗစ်ကြောင့် steroid တွေတောင်းနေရရင်ဖြစ်ဖြစ်စီးကျူတိုင်းဖို့လိုလာပါပြီ။ဆရာဝန်ညွှန်ကြားတဲ့အချိန်အရွေအတွက်အတိုင်းဖောက်ပြီးမှတ်ထားပါ။ C1 တချို့လူနာတွေကနောက်ဆက်တဲဝင်လာလို့ကြောက်ကက်ထိလာပြီဆိုရင်စီးသွားနေတတ်ပါတယ်။ရေများများတောက်ဖို့လိုပါမယ်။အစားအသောက်ကိုဗစ်လူနာမှာအာဟာရပြည့်ဖို့ရေထဲပြည့်ဖို့အရေးကြီးပါတယ်။အသီးအရွက်နဲ့အသီးအနှံတွေကိုပိုပြီးစားပေးပါ။အသားဓာတ်ရအောင်လဲစားဖို့လိုပါတယ်။တည်တတ်နေဖို့လိုပြီးအခက်ခဲရှိရင်တော့နှာခေါင်းဆီးကိုအမြဲတက်ထားဖို့လိုပါတယ်။တန်ရရှိလူနာအနေနဲ့တခုခုကိုင်တွယ်မယ်ဆိုရင်လက်ကိုဆေးဖို့လိုသလိုကိုင်တွယ်တဲ့နေရာတွေကိုလည်းအရက်ပြန်နဲ့ဆေးကြောပေးပါ။အားစေးတောက်မယ်ဆိုရင်တော့ဗီတာမင် C 500 mg ကနေ 1000 mg အထိဗီတာမင် D 500 R နဲ့ဇင့် 400 R တို့ကိုနေ့တိုင်းတောက်နိုင်ပါတယ်။ဖြားနေရင်တော့ပါရာစီတမွန် 500 R 1000 R တောက်နိုင်ပြီးတရက်ကို3000အားထက်တော့မပူစေရပါဘူး။ချောင်းဆိုးရင်တော့ကိုယ်နဲ့တင့်တော်တဲ့ချောင်းဆိုးပြောက်ဆေးတစ်ခုခုတောက်နိုင်ပါတယ်။အနံ့ပြောက်တဲ့ဆိုရင်တော့ဆေးတောက်စရာမလိုပါဘူး။ဝမ်းလျှော့ရင်တော့ဝမ်းသွားပြီးတိုင်းဓာတ်စာရည်တစ်ခွက်တောက်ရမှာပါ။စိတ်ဖြစည်းမှုနည်းအောင်လည်းနေထိုင်ဖို့လိုပါတယ်။ကိုဗစ်သတင်းတွေကိုအလွန်အကျွံမကြည့်ဖို့လိုပါတယ်။နှကန်းနဲ့မျက်နှာပြလာရင်အသက်ရှူကျက်လာရင်စိတ်ရှုပ်ထွေးလာရင်တော့အရေးပေါ်ဆေးရုံကိုသွားရမှာဖြစ်ပါတယ်။ဒီဆောင်မကိုတမားတော်ဒေါက်တာကျော်စောဟိတ်နဲ့ Hello ဆရာဝန်စီကမိញံတင်ဆက်ထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်